အင်းစိန်ထောင်မှာထောင်ဒဏ်၁၇နှစ်ချခံထားရတဲ့အမေရိကန်နိုင်ငံသားသတင်းစာဆရာဒန်နီဖန်စတာကိုစစ်ကောင်စီကဒီကနေ့နိုဝင်ဘာ15ရက်နေ့မှာပြည်နယ်နံပေးပြီးပြန်လွှတ်ပေးလိုက်တယ်လို့သိရပါတယ်။ဒန်နီဖန်စတာကိုဒီကနေ့မွန်လွဲပိုင်းမှာပြန်လွှတ်ပေးခဲ့တာဖြစ်ပြီးပြည်နယ်နံပေးခံရတယ်လို့သူလုတ်ကင်ခဲ့တဲ့ Frontier မြန်မာမဂ္ဂဇင်းတာဝန်ရှိသူကအတည်ပြုပါတယ်။ပြန်လွှတ်လာပါပြီ။အခုလိန်မော်ရောက်နေပြီလို့သိရတယ်။ပြည်နယ်နံပေးခံရတာပါလို့ Frontier မဂ္ဂဇင်းရဲ့အမှုဆောင်ရရှိချုပ်ဖြစ်သူဦးစန်နီဆွေကမြန်မာနောင်းကိုပြောပါတယ်။အမေရိကန်နိုင်ငံမီရှိဂန်ပြည်နယ်မှာဒန်နီဖန်စတာဟာမြန်မာနောင်းသတင်းဌာနမှာအင်္ဂလိပ်ပိုင်းစာတီးအဖြစ်2020နှစ်လယ်ပိုင်းထိလုတ်ကင်ခဲ့ပြီးနောက် Frontier မြန်မာမဂ္ဂဇင်းကိုပြောင်းရွှေ့လုတ်ကင်ခဲ့ပါတယ်။ဒန်နီဖန်စတာဟာပြီးခဲ့တဲ့မေလ24ရက်နေ့ကမိသားစုရှိရာအမေရိကန်နိုင်ငံကိုပြန်ဖို့လုပ်နေတော့ရန်ကုန်လေစိတ်မှာစစ်ကောင်စီကဖမ်းဆီးထိန်းသိမ်းခဲ့တာဖြစ်ပါတယ်။ဒန်နီဖန်စတာကိုစစ်ကောင်စီကနိုင်ငံတော်စူပူအောင်လှုံ့ဆော်မှုမတရားသိမ်းများဆက်သွယ်မှုနဲ့လူဝင်မှုကြီးကြပ်ရေးအဥပဒေတွေကိုချိုးဖောက်တယ်လို့ဆွဆွဲပြီးပြီးခဲ့တဲ့သတင်းဘက်ကပဲထောင်ဒဏ်12နှစ်ချမှတ်ခဲ့တာပါ။ဒါအပြင်သူ့ကိုထောင်ဒဏ်120အထိအမြင့်ဆုံးပြစ်ဒဏ်ပေးနိုင်တဲ့နိုင်ငံတော်ကြီးညိုပြတ်စင်မှုဆိုင်ရာရာသီတကြီးဥပဒေပုံမှန်114ကကြီးအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှန်90ကကြီးတို့နဲ့လည်းတရားစွဲဆိုထားပါသေးတယ်။သူ့ကိုစွဲဆိုတဲ့ပုံမှန်တွေမှာလောက်ကဆွဆွဲချက်ကလွှဲရင်ကျန်တဲ့ပုံမှန်တွေကမြန်မာနောင်းသတင်းဌာနမှာအာဏာသိမ်းပြီးနောက်ပိုင်းဆက်လက်လုတ်ကင်နေတယ်လို့ဆိုပြီးမြန်မာနောင်းသတင်းဌာနကမြန်မာလူမျိုးအယ်ဒီတာ3ဦးနဲ့အတူစွဲဆိုထားတာဖြစ်ပါတယ်။စစ်တကအာနာမသိမ့်မီ6လကျော်ကလေးကဒန်နီဖန်စတာဟာမြန်မာနောက်မှအလုတ်ထွက်ထားသူဖြစ်ကြောင်းသူ့ရဲ့ရှေ့နေဖွဲ့ကရှောက်ထားခဲ့ပေမဲ့အဲ့ဒီရှောက်ထားချက်တွေကိုမျက်ကွယ်ပြုပြီးစစ်ကောင်စီရဲ့တရားရုံးကသူ့ကိုထောင်ဒဏ်တွေချမှတ်ခဲ့တာဖြစ်ပါတယ်။ဒီအပိုင်းတွင်နေပြည်တော်ကနိုင်ငံတကာတန်တမန်ချုပ်လာရောက်နေပြီးစစ်တပ်နဲ့ယင်းင်းကြောင်းဝင်မှုရှိသူဂျပန်အစိုးရရဲ့အထူးကိုယ်စားလှယ်နဲ့နီပွန်ဖောင်ဒေးရှင်းဥက္ကဋ္ဌမစ္စတာဆာဆာကာဝါနဲ့ဗိုလ်ချုပ်မှုကြီးမေယောင်လိုင်တို့ဟာနိုဝင်ဘာ23မှာတွေ့ဆုံခဲ့တယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာ။